ကဲညီကိုရီအားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ Glory United YouTube Channel နဲ့ Facebook Page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်တို့ဒီမနေ့ဖြန်ညဒါဆာသာပလင်းနေ့မနေ့မှာဆိုရင် Europa League Final ပွဲစဉ်ရှင်မြိုင်ကစားတော့မှာဖြစ်တယ်ဆိုတော့ဒီပွဲစဉ်ကကျွန်တော်တို့ Manchester United တင်တော့ဒီရာဒီအရေးကြီးဆုံးသောပွဲစဉ်တစ်ခုလည်းဖြစ်တယ်ဆိုတော့ဒီပွဲလေးပေါ်မှာဗျာကျွန်တော်ရဲ့အမြင်လေးအနေချင်းလောက်ကိုကျွန်တော်ညီကိုရီနဲ့အတူတူဆွေးနွေးသုံးသပ်သွားခြင်းနဲ့ဒါပွဲချုပ်သုံးသပ်ချက်အနေနဲ့ပြုလုပ်သွားခြင်းနဲ့ဆိုတော့ဒီမှာပထမဆုံးအနေနဲ့ပြောရရင်ဒီပွဲစဉ်ကကျွန်တော်နီးပြရိုဘယ်အာမိုရင်ပြောခဲ့သလိုပဲနှစ်သင်းလုံးတွေ့တော့ဒါအော်နှစ်သင်းမှာပဲဒီရာသီမှာဆိုရင်နှစ်သင်းလုံးကပရီးမီးယားလိမှာအဆိုးရွားဆုံးရာသီတစ်ခုဖြစ်နေတယ်ဟိုအဓိကတော့လက်ရှိချိန်မှာအဆင့်16စက္ကွန်မှာရောက်နေတဲ့အတွက်ဒါအဆိုးရွားဆုံးမှတ်တမ်းတစ်ခုကိုရနေတယ်ပေါ့ဒါပေမဲ့လည်းဒီယူပါလိမှာတော့ဖိုင်နယ်ကိုရောက်နေတယ်အဓိကကျွန်တော်ပြောချင်တာကဗျဖိုင်နယ်မှာပိုဆွဲခဲ့တဲ့အသင်းကဒါမဲ့နှစ်မှာဒါ UCL ဝင်ခွင့်ရမယ်ပိုစုချင်းများများရမယ်ဘယ်သမားတွေအထက်တစ်လုံနိုင်မယ်ဟိုဆိုတော့ဒီပရီးမီးယားလိမှာစဖာဖြစ်နေကြတဲ့မြအရာတွေအားလုံးဒီပိတ်သက်တွေအတွက်တော့ဒါအနေနဲ့များဖြစ်သိမ့်ပေးနိုင်လိမ့်မယ်ဆိုတော့ဖလားမရခဲ့တဲ့အတင်းကတော့လာမယ့်နေ့ဥရောပပြိုင်ပွဲဝင်ခွင့်လေးဆုံးရှုံးသွားမယ်ပြီးရင်လာမယ့်နေ့မှာဒါပရီးမီးယားလိပြည်တွင်းကိုပဲတစ်ပတ်တစ်ပွဲခံရမယ်ဆိုရပို့ပြီးတော့ဆိုရတဲ့ຢာတွေတစ်ခုပြမှတ်တမ်းတင်သွားမယ်ဆိုတော့ဒီပွဲစဉ်ကနှစ်သင်းစလုံးတကယ်ကိုအရေးကြီးပါတယ်ဆိုတော့နှစ်သင်းစလုံးရဲ့လက်ရှိခြေစွမ်းကိုကြည့်မယ်ဆိုရင်ကျတော့လေအရန်ပြောခဲ့တယ်တေချာတစ်ခုကဒါပရီးမီးယားလိမှာဆိုရင်တော့နှစ်သင်းစလုံးကအသက်ကြီးကြမလို့ဘယ်သင်းနဲ့တွေ့ရှုံးပြီးသားပဲဒါပေမဲ့ UEN ကိုရောက်လာတဲ့အခါမှာတော့ဒီကစားပုံကနည်းနည်းကစားပုံတွေကနည်းနည်းလေးတော့ကွဲပြားသွားတယ်ကျွန်တော်ထင်တယ်ဗျာဒါကတော့ကစားသမားတွေရဲ့ဒီရှိနေတဲ့ intention အရာကွာသွားရလို့ထင်တယ်ကစားသမားတွေကပရီးမီးယားလိပွဲစဉ်တွေမှာလုံးဝ intention မရှိတော့ဘူးဒါပေမဲ့ Europa League မှာတော့ဒါမဖြစ်မနေနိုင်ရမယ်ဆိုတဲ့ urgency level ကနှစ်သင်းစလုံးမှာရှိနေတဲ့အတွက်ဒါ Europa League မှာတော့ခံမှန်းရအခက်တယ်ဆိုတော့ဒီနှစ်သင်းစလုံးရဲ့လက်ရှိခြေစွမ်းကိုကြည့်မယ်ဆိုရင်ကျတော့ဟိုအရန်ကြီးတော့မကွာဘူးပြီးတော့နှစ်သင်းစလုံးမှာတူညီတဲ့အနေအထားတွေလည်းရှိနေတယ်ကျွန်တော်ပြောချင်တာနှစ်သင်းစလုံးမှာ injury concern တွေရှိနေတယ်ဆိုတော့စပါးသင်းကိုကြည့်မယ်ဆိုရင်စပါးသင်းရတာဒီရာသီမှာသူတို့လည်းအခြေအနေတော်တော်ဆိုးတဲ့အထက်မှာပါပြီးမယ်ကျွန်တော်တို့နဲ့ဒါ၃ချိန်တွေ့ဆုံခဲ့ပြီးပြီ၃ချိန်စလုံးကိုသူတို့သင်းရတာအနိုင်ရရှိခဲ့တယ်ကျွန်တော် Manchester United သင်းရစပါးသင်းကို၃ချိန်စလုံးမှာအရေးနှိမ့်ခဲ့တယ်ဆိုတော့ဒီအရေးနှိမ့်ခဲ့တဲ့ပွဲစဉ်ပြဒီ၃ပွဲစလုံးကိုကျွန်တော်ခုရက်ပိုင်းပြန်ပြီးတော့ကြီးဖြစ်တဲ့အချိန်မှာတူညီတာတစ်ခုရှိတယ်စပါးကလည်းကျွန်တော် Manchester United နဲ့တွေ့တိုင်းဒါသုံးပွဲစလုံးမှာတူညီတဲ့ဒီ strategy တစ်ခုကိုပဲသုံးတယ်ကျွန်တော် Manchester United သင်းကလည်းအဲ့သူတို့ရဲ့ strategy ကိုပဲအကောင်းဆုံးဖြစ်အောင်ပြန်ကောင်းတာတယ်ဒါပေမဲ့ကွာသွားတာကဒီအဆုံးသက်ပိုင်းအားနည်းမှုတွေမှာကွာသွားတဲ့ကျွန်တော်တို့ကကျွန်တော်ဒါအရှုံးရလက်တွေကိုထွက်တယ်စပါးသင်းရဲ့ strategy ကအရင်ရိုးရှင်းတယ်ဗျာကျွန်တော် Manchester United နဲ့တွေ့တိုင်းသူတို့ကဒီ left side မှာ overload ကစားတယ် overload ကစားရဲဆိုတာဒီ number 10 လို့ကစားသမားတွေဖြစ်တဲ့ဒီ Madison တို့ဒါမှမဟုတ်ရင်လည်းဒီအထောင်တိုက်စစ်မှုဖြစ်တဲ့ဒီ Solanke တို့ကသူတို့ရဲ့ဒီ left side ကိုသူတို့ဒီဘေးလက်ဆလာတဲ့အချိန်မှာ left side ကို overload ယူတယ်ပြီးတော့နောက်ကဒီ Uruguay တို့ Spain တို့လိုကစားသမားတွေရဲ့ BR ကိုအသုံးချပြီးတော့ဒီ Taman Run နဲ့သူတို့ combination ကစားတယ်ဆိုတော့အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီတွေးခဲ့တဲ့၃ပွဲစလုံးမှာ Madison ကတော်တော်ကြီးကောင်းကောင်းကြီး performance ပြခဲ့တယ်လို့ပဲကျွန်တော်ကတော့မြင်တယ် Madison ကအကောင်းဆုံးကျွန်တော်တို့ရဲ့ set တစ်ခုကိုဖျက်ချတယ်လို့သူတို့အတင်း space တွေရအောင်လဲသူကဖန်တီးပေးနိုင်ခဲ့တယ်လို့ပဲမြင်တယ်ဆိုတော့ဒီပွဲစဉ်မှာတော့ဒါ Madison တို့ Kulusevski တို့မပါတဲ့အတွက်စပါးတင်းကဒီ creativity အပိုင်းမှာတော့နည်းနည်းလေးအားနည်းသွားမယ်လို့မြင်တယ်ကျွန်တော်ပြောချင်တာကဒီကွင်းလယ်ပိုင်းအားနည်းသွားမယ်လို့ဆိုလိုမဟုတ်တော့အဓိကဒီကွင်းလယ်ပိုင်းအားနည်းတာမဟုတ်ဘူးဗျာသူတို့ရဲ့ဒီ Dyson နဲ့ကွင်းလယ်နဲ့ချိတ်ဆက်ပေးတဲ့ဒီ creativity ဘိုင်းတော့အားနည်းသွားနိုင်တယ်ဒါပေမဲ့ကွင်းလယ်ကသူတို့ရဲ့ဒီ Bandaga နဲ့ Bissouma ကျွန်တော်တို့ Casemiro နဲ့ဒီမန်နီယာဥကားတဲ့ရဲ့ wearing ကိုကောင်းကောင်းကြီးရှင်းကစားနိုင်သေးတယ်ဒါပေမဲ့ခုနကကျွန်တော်ပြောသလိုပဲသူတို့ရဲ့ဒီ strategy မှာအရန်ကိုဒီသူတို့ရဲ့ဒီ strategy မှာအဓိကလက်နက်ဖြစ်တဲ့ဒီ Madison ကမပါတဲ့အတွက်ဒီပွဲမှာ Spa လည်းအနေနဲ့များတော့ရုန်းကန်ရနိုင်တယ်ဆိုတော့ကျွန်တော် Manchester United တင်ရတယ်၃ပွဲစလုံးမှာတူညီတဲ့အရာတစ်ခုပဲလုပ်ခဲ့တယ်အဲ့ဒါကတော့ဒီ Spa တင်ရဲ့ MVRV ကစားသမားတွေကအများနဲ့ overlap ကစားတဲ့အချိန်မှာသူတို့ရဲ့နောက်က space ကိုကောင်းကောင်းကြီး attack လုပ်တယ် attack လုပ်တဲ့အတိုင်းပဲဒီအခွင့်အရေးတွေရရှိခဲ့တယ်ခန္ဓာချိုးဆိုရင်ဒါအခွင့်အရေးတွေပိုင်းသုံးမချနိုင်လို့ကျွန်တော်တို့ကဂိုးတွေမရရှိခဲ့တာဗျာဒီစပါးကိုအရှုံးပေးခဲ့ရတာတကယ်တော့ဒီသူတို့ရဲ့ဒီ Poro တို့ဒီဘက်က Uruguay တို့ overlap လုပ်တဲ့အခါမှာသူတို့ရဲ့နောက်က space ကိုကောင်းကောင်းကြီး attack လုပ်ဖို့ပဲဒီပွဲမှာလည်းကျွန်တော် Manchester United တင်ရပြင်ဆင်လာအောင်မယ်လို့ထင်တယ်ဆိုတော့ဒီပွဲမှာ Ahmed နဲ့ဒီ Garnacho ကအဲ့ space တွေကိုသူတို့ရဲ့ pace နဲ့ကောင်းကောင်းကြီးဖိအားပေးနိုင်မယ်ဆိုရင်စပါးတင်ရတကယ်ကိုကွင်းလည်နဲ့တိုက်စစ်အချိတ်ဆက်ကတော်တော်ကြီးအားနဲ့သွားနိုင်တယ်လို့ကျွန်တော်မြင်တယ်ဆိုတော့စပါးတင်ရဒီနောက်ဆုံးပွဲတွေကြည့်တော့ဆိုရင်လည်းသူတို့တဆင်ချင်းသွားတာမျိုးမဟုတ်ဘဲနဲ့နောက်ကနေရှေ့ကိုဓာတ်ရိုက်ကန်တယ်ရှေ့ကကစားသမားတွေရဲ့ဒါတူးချင်းကောင်းမှုပဲဖြစ်ဖြစ်သူတို့ရဲ့ဒီနားလည်မှုနဲ့ပဲသူတို့ကိုရအောင်ကြိုးစားတဲ့အထက်နေလည်းရှိတယ်ဆိုတော့ဒီပွဲမှာလည်းသူတို့အတင်းကဒီလိုမျိုးပဲဖြစ်နေအောင်မယ်လို့ပဲကျွန်တော်တော့မြင်တယ်အဓိကတော့ဒီအာမန်နဲ့ကာနာချိုရဲ့ဒီအခန်းကဏ္ဍဒီပွဲမှာဒီအရေးကြီးလာမယ်လို့ထင်တယ်ဘာလို့ဆိုရင်ဒီ Rasmus Hojlund ရဲ့ဒီ center forward နေရာကနေပြီးတော့ကြည့်မယ်ဆိုရင်တကယ်လို့မလွယ်ဘူးဒါ Christian Romero ရဲ့ဒီ Bellingham ရဲ့ကသူတို့ရဲ့အကောင်းဆုံးဖောင်နဲ့သူတို့အကောင်းဆုံးခံစစ်အတွေ့ကိုပြန်ရနေတဲ့အချိန်မှာလက်ရှိ Rasmus Hojlund ရဲ့အခြေအနေရဆိုရင်လည်းဒီကစားသမားနှစ်ယောက်ကိုဒီ central zone ကနေထိုးပေါက်ဖို့ဆိုတာခက်လိမ့်မယ်ဆိုတော့ Whit David ကိုပဲခေါ်ပြီးတော့သူတို့ရဲ့ဒီ defensive shape ကို straight out လုပ်မယ်ပြီးမှပဲကိုသွင်းဖို့ကြိုးစားတာမျိုးပဲ United ကလှုပ်လာနိုင်အောင်ပဲလို့ပဲကျွန်တော်မြင်တယ်ဟို Rasmus Hojlund က
ရုံးကနေရတော့မှန်ပေမဲ့လည်းဒီယူပါလိမှာတော့ကိုရတဲ့အကျင့်လေးရှိတော့နည်းနည်းတော့ expectation ရှိတယ်ဒါပေမဲ့ဒီအရန်ကြီးတော့မလွယ်ကူပါဘူးဆိုတော့အဓိကကတော့ဗျာနှစ်သင်းစလုံးရဲ့ဒီကစားသမားတွေရဲ့ mindset နဲ့သူတို့ရဲ့ဒီ urgency level ပေါ်မှာမူတည်ပြီးတော့ဒီပွဲဟာကြည့်ကောင်းမှသိကြတယ်ပြီးတော့ဒီအမားနဲ့တဲ့အသင်းကလည်းဘိုးဆွဲသွားလိမ့်မယ်အဓိကကတော့အခုအခွင့်အရေးရဆိုရင်လည်းဒါ50-50ရာခိုင်နှုန်းရှိတယ်ဖတ်တာပြန်ကြည့်ရင်စပါးသင်းမှာလည်းသူတို့ဒီဒဏ်ရာပြဿနာအားနည်းချက်တွေရှိပြီမယ်ကျွန်တော် Manchester United သင်းမှာလည်းဒါ injury concern တွေရရှိတယ်ဆိုတော့ဒီကိုဒါတော့လည်းလီနီယိုရိုကဒါ Europa League ဗိုလ်လူပွဲ final အတွက်ထွက်ခွာသွားတဲ့လူစင်းမှာပါသွားရဆိုပေမဲ့ပွဲထွက်အနေနဲ့ပါလာနိုင်လားဒီကစားသမားတွေကြက်ခံပြေးဝနေလားဆိုတာအရင်ကြီးမသိကြဘူးကျွန်တော် Manchester United တင်ရတဲ့ဒီကစားသမားတွေမပါနိုင်ရင်ဒါနောက်တန်းမှာတော့အနေနဲ့အများအားနေနိုင်တာမျိုးတွေရှိတယ်ဆိုတော့ဒီပွဲက50-50ပါပဲတစ်ဖက်ကဒီ website ခံမှန်းချက်တွေကိုကျွန်တော်ကြည့်ရသလောက်ဆိုရင်တော့ဒီပွဲမှာသူတို့ကကျွန်တော် Manchester United တင်ကိုနည်းနည်းလေးအလေးပို့ပေးထားအောင်တွေ့ရတယ်ဗျာဒီပွဲမှာဆိုရင်လည်းကျွန်တော် Manchester United တင်ရတာကြေးလို့ရနည်းနည်းလေး over ဖြစ်နေတာအရင်ကြီးကွာနေရမျိုးတော့မဟုတ်ဘူးဒါပေမဲ့သူတို့ကဒီ United ရဲ့ဒီ mindset ပေါ့နော် United ရဲ့ဒီ mindset နဲ့ United ရဲ့ရှိနေတဲ့ urgency level က Spurs တဲ့ကိုများတယ်အဓိကဒီနီးပြအခြေအနေကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့အသင်းကဒီပွဲဘယ်လိုရလဒ်တွေပဲထွက်ပေါ်တည်တယ်ဒါ Ruben Amorim ကိုပဲဆက်ထားမယ်ဆိုတဲ့အကြောင်းရဲ့ Ruben Amorim အတွက်နောက်ရသည်လိုအပ်တဲ့ကစားသမားတွေကိုဖြည့်သွားမယ်ဆိုတဲ့အကြောင်းတရားဝင်ထုတ်ပြန်ထားတယ်ဆိုတော့ဒီ Spurs နီးပြအန်ကိုကြည့်မယ်ဆိုရင်ကျွန်တော်သူကတော့ဒီကျွန်တော်တို့နဲ့ပြောင်းနေဗျာဆိုတော့သူကတော့ဒီပွဲမှာရှုံနိုင်သူကိုယ်တိုင်ကထွက်မဲ့အခြေအနေမျိုးမှာရှိတယ်ပိတ်သက်တွေနဲ့လည်းဒါသဟဇာတာမဖြစ်တော့ဘူးပိတ်သက်တော်တော်များများလည်းသူ့ကိုမထောက်ခံတော့တဲ့အတွက်ဒါသူကတော့ဒီကောင်းသောနှုတ်ဆက်ခြင်းပဲဖြစ်မလားအဆိုအရဆုံးရာသီတစ်ခုနဲ့နှုတ်ဆက်ခြင်းဖြစ်မလားတော့ကျွန်တော်တို့ထပ်ပြီးတော့စောင့်ကြည့်သွားရမယ်ဆိုတော့ဒီ website ခံမှန်းချက်အများစုတော့ကျွန်တော် Manchester United တင်ကိုအလေးပေးထားပြီးတော့ကျွန်တော်တို့ Manchester United တင်ရတာဂိုးလဲပေးရမယ်ဂိုးလဲပြန်ရမယ်ဆိုတဲ့အထားနဲ့ဒါ2ဂိုး1ဂိုးအဲ့လိုပုံစံမျိုးနဲ့ကက်ပြီးတော့အနိုင်ရသွားမယ်ဆိုတာမျိုးကိုခံမှန်းထားတာကိုတွေ့ရတယ်ဆိုတော့ overall အနေနဲ့ကျွန်တော်အမြင်ကိုပြောရရင်ဒီပွဲကတကယ်ပဲစိတ်ဓာတ်ကပဲစကားပြောလိမ့်မယ်အမားနဲ့တဲ့အတင်ကဘူဆွဲသွားလိမ့်မယ်50-50ပဲရှိတယ်ကျွန်တော်တို့အများကြီး expectation တွေထားလို့တော့မရဘူးဒါပေမဲ့ကျွန်တော်တို့ကတော့အဆင်ပြေရဲ့ဒီဖလားကိုရလဲရစေခြင်းနဲ့မရလဲမရစေခြင်းကိုကျွန်တော်ပြောချင်တာရတယ်အဆင်ပြေရဲ့မရတယ်အဆင်ပြေရဲ့ဘာလို့ဆိုရသွားရင်ကျွန်တော်တို့ဒီလူခေါ်ခွင့်တွေတော့ရသွားမယ်ပို့ပြီးတော့ကောင်းမွန်တဲ့ဒီ better ဆိုင်ကြီးတွေပို့ပြီးတော့လုပ်လို့ရမယ်ပို့ပြီးတော့ငွေသုံးလို့ရမယ်မရဘူးဆိုရင်ကျွန်တော်တို့ချန်ပီယံလိဝင်ခွင့်မရတော့ဘူးဆိုတော့မရတော့ဘူးဆိုရင်ကျွန်တော်မရခဲ့ဘူးဆိုရင်လည်းကျွန်တော်တို့ here we go again ပေါ့ဗျာလာမယ့်နေ့မှာတစ်ပတ်ကိုတစ်ပွဲပဲဘယ်လို competitive ဖြစ်အောင်ကန်ရမယ်ဆိုတာမျိုးကိုပြန်ပြီးတော့သင်ယူရင်းနဲ့ကျွန်တော်တို့တဆင်ချင်းပြန်သွားမယ်အခြေအနေကိုရောက်သွားမယ်ဆိုတော့နိုင်စေချင်တာကတော့ကျွန်တော်ကတော့ဒီမှတ်ကြောက်တစ်ခုတင်နိုင်ဖို့ဆိုတာရဲ့ကျွန်တော်လာမယ့်နေ့ချန်ပီယံလိဝင်ခွင့်ရဖို့ရယ်ဆိုတာထက်ဗျာဒီဘန်နာရေးရအဆင်ပြေမယ်ကစားသမားတွေကို better ဆိုင်ကြီးပို့ပြီးတော့လုပ်နိုင်တယ်မှာလုံနိုင်မယ်ဆိုတဲ့အတွက်ကျွန်တော်ကတော့ရစေချင်တာဟိုတိုင်းတခြားအရာတွေကြောင့်မလို့တော့မဟုတ်ဘူးဒါပေမဲ့မရခဲ့ရင်လည်းအဆင်ပြေတယ်ကျွန်တော်ကတော့ကိုယ်စိတ်ကိုကောင်းကောင်း handle လုပ်ပြီးတော့ပဲဒီပွဲကိုကြည့်သွားမယ်အများကြီးတဲ့ expectation တွေနဲ့အရင်ကြီးတိုင်းဖြစ်တဲ့အနေအထားထိတော့ကြည့်မှာတော့မဟုတ်ဘူးဆိုတော့ဗာပဲနေပါကျွန်တော်တို့ဒီအောင်မြင်မှုကိုရခဲ့တယ်ဆိုရင်တော့ကျွန်တော်တရားစီလုံးစပါးဖြစ်ခဲ့တဲ့ဟာတရားစီလုံးစပါးဖြစ်ခဲ့တဲ့မြောက်ကိုဒါကာမပေးလို့တော့မရဘူးဒါပေမဲ့ဒီအနည်းနဲ့အများပြပိတ်သက်တွေတရားစီစိတ်ဆင်းရဲခဲ့တဲ့အရာတွေအားလုံးတော့ခဏတာတော့ဒီ moment တစ်ခုနဲ့ဖြစ်သိမ့်နိုင်မယ်ပေါ့ဆိုတော့ကျွန်တော် Manchester United တင်ဒီပွဲမှာဒါကောင်းကောင်းတတိထားပြီးတော့ကန်မယ်ကစားသမားတွေဒါဒီ concentration ကောင်းကောင်းနဲ့ကန်မယ်ဆိုရင်ဒီပွဲကအရန်ကြီးမဖြစ်နိုင်တဲ့ပွဲတော့မဟုတ်ဘူးကျွန်တော်နိုင်ဖို့အရန်ကြီးမဖြစ်နိုင်တဲ့ပွဲတော့မဟုတ်ဘူးကျွန်တော်တို့မှဒီနိုင်နဲ့အခွင့်အရေးတွေရှိရဆိုတော့ကျွန်တော် United အနေနဲ့ဒီအခွင့်အရေးကိုအကောင်းဆုံးယူသွားမယ်လို့ပဲကျွန်တော်ကတော့မြင်တယ်ကျွန်တော်ကဒီ Premier League မှာဒါကျွန်တော်တင်ရုံးကန်နေရဆိုပေမဲ့ UEL မှာတော့ကျွန်တော်တောက်လျှောက်ယုံကြည်မှုတွေပေးခဲ့ကျွန်တော်ပြောချင်တာ Sociedad နဲ့လည်းကျွန်တော်တို့တက်မယ်ဆိုတော့ကျွန်တော်စိတ်မှာယုံကြည်ခဲ့တယ်ဒါတက်သွားပြီးမှကျွန်တော်ပြောရမှာမဟုတ်ဗျာဒီ Lion နဲ့ပွဲမှာဆိုရင်လည်းအဲ့တိုင်းပဲဆိုတော့ Bilbao နဲ့ပွဲမှာကျွန်တော်ပထမအကြော့မှာနည်းနည်းလေး concern ရှိတာလွဲပြီးတော့ကျွန်တော် Manchester United ပဲတက်မယ်ဆိုပြီးတော့ကျွန်တော်ယုံကြည်ခဲ့တယ်ဆိုတော့ဒီ Spurs နဲ့ပွဲလည်းကျွန်တော် Manchester United တင်အစိုးရသောအခြေအနေတစ်ခုကနေပြီးတော့ဖောက်ထွက်ပြလာအောင်မယ်လို့ပဲကျွန်တော်ကတော့ယုံကြည်နေတော့မယ်ဆိုတော့ဒီပွဲစဉ်မှာတော့ကျွန်တော် Manchester United တင်ကက်ပြီးတော့အနိုင်ရသွားမယ်လို့ပဲကျွန်တော်လည်းခံမှန်းမိရဲ့ဆိုတော့ဒါကျွန်တော်ရဲ့အမြင်ကိုညီကိုတွေနဲ့အတူတူဆွေးနွေးသုံးသပ်ထားတာဖြစ်တယ်ညီကိုတွေရဲ့အမြင်ရောဒီဘိုလူဝဲမှာဘယ်လိုရှိလဲပေါ့ဆိုတော့ဒီဘိုလူဝဲမရခဲ့ရင်ရခဲ့ရင်ဆိုတဲ့အပိုင်းတွေဗျာဒီဘိုလူပွဲမှာဖလားရခဲ့ရင်မရခဲ့ရင်ဆိုတဲ့အပိုင်းတွေကိုလည်းကျွန်တော်တို့ဝင်ရောက်ဆွေးနွေးသုံးသပ်ပေးသွားပါအောင်ဖလားမရခဲ့ရင်ကျွန်တော် Manchester United တင်ဘာတွေဖြစ်သွားနိုင်လဲဖလားရခဲ့ရင်ဘာတွေပိုကောင်းလာနိုင်လဲဆိုတဲ့အပေါ်တွေပေါ့နော်ကျွန်တော်တို့ဝင်ရောက်ဆွေးနွေးသုံးသပ်ပေးသွားပါအောင်ကျွန်တော်တို့ရဲ့ Glory United YouTube Channel လေးကို join တဲ့ဆိုရင် like and subscribe လေးနဲ့အားပေးခဲ့ကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ညီကိုတွေအားလုံးဒီနောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြမယ်